Now, my name is Kanadu Vashi. My sharing channel is video, channel Julia Bare. The channel is video, channel snippet the tape, go to Tachangari, channel software you, don't do demonstration video, a percentage of any Apitajamudo, miss it to a don't miss subscribe to what you say, subscribe to Hagan in my no. Okay, the channel is the second video, go, below dancing and go to it. How long do you make Mino? Okay, Tini, no program, a town and the Maru, GPS, GPS pointing, coordinate pointing, Maru, Mapoma, Lunia Chamley, so a town and the program of the pare to the machine. Maru, a Kuyania Garo, Edge programma, Edge programma, Dojaro, Maga, map the coupon, insert map net, map the Kunima Colabame, new map. Map at the clear lavabi. The map go in Maga and the Mary be like me. The car on Maga, XY data go, Temasro, XY data be like no, XY data when you are map name beta like me. Lucy in Maroka Palomale Suro, a coupon, Maro GPS neck out like point new, CSP fine it, Mafura lit cool it hit high for no, Ragaro. Maga chubi yo kona lo tharo dima training de ka dima display xy အောက်မှာ lamp csp ဆိုတာလေးရှိပါတယ်အဲ့ lamp csp လေးကိုညီမကဒီထဲကိုဆွဲတင်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီမှာ csp file လေးတက်လာပါပြီအဲ့တော့じゃသူ့ကိုညီမတစ်ချက်ဖွင့်ကြည့်ပါမယ် open ဒီမှာပေါ့နော်ဒီမှာ longitude point ရှိရယ် latitude point ရှိရယ်ပေါ့နော်အဲ့တော့ကြတော့ဒီကောင်လေးကအခုလောလောဆယ် excel point ပဲရှိသေးတာပေါ့နော် excel file အနေနဲ့ပဲရှိသေးတာအဲ့တော့အဲ့ excel file မှာရှိနေတဲ့ဒီ point တွေကိုကျမတို့ map ပေါ်မှာနေရာချကြည့်ကြမယ်အဲ့တော့ကြတော့အရင်ဦးဆုံးမလုပ်မလဲဆိုတော့ကျမတို့ကသူ့ပေါ်မှာ right click နေမယ်ပြီးလို့ရှိရင်ဒီမှာ display xy data ပါ display xy data လေးကိုနှိပ်လိုက်ပါမယ်input table อ่ะตัวတာတူဒီမှာ lamp csp ဆိုဝင်သွားပြီ output ကကြတော့ဒီမှာထားမယ်ပေါ့နော်အဲ့တော့じゃနေရာယူပေးမယ် output ကိုလည်းညီမကအဲ့ဒီ display xy folder ထဲပဲညီမတစုတစည်းရထည့်ထားလိုက်မယ်အဲ့တော့ training တွေကညီမက display xy ပေါ့နော်အဲ့ထဲမှာညီမထည့်မယ်နာမည်ကဘာနဲ့ထည့်မလဲဆိုတော့ညီမကဟိုပါပေါ့နော် lamp မိတိုင်းတွေကိုနေရာချမှာဖြစ်တဲ့အတွက် lamp post ဖြစ်ပါတယ်အဲ့တော့ကြတော့ lamp post ပေါ့နော် lamp post ဆိုပြီးတော့ညီမက shape file လေးကိုနေရာချလိုက်မယ်ပေါ့နော်အဲ့တော့ကြတော့ xv က xy သူကတခါလေးတန်းပြီးတော့ auto ဝင်သွားတယ်ပေါ့နော်တကယ်လို့ဒီမှာ feed name မှာလောင်နေလက်တွေမဟုတ်ဘူးဆိုလို့ရှိရင်တော့သူက auto ပြချင်မှာပြပေးမှာပေါ့အဲ့ကြလို့ရှိရင်တော့ခုဘာသာကိုရွေးပေးရမှာပေါ့နော်အဲ့တော့ x က longitude y က latitudeတော့ဒါမှန်တယ်ဆိုတော့ကန်ရွေးကြမလို့တော့ဘူးအဲ့တော့ကြတော့ညီမတို့ coordinate system ကလည်း WGS 9084ဆိုရပြီအဲ့တော့ညီမတို့ okay နှိပ်လိုက်မယ်ဒီမှာ point ကျလာပါပြီအဲ့ဒါလေးကိုညီမတို့ right click နှိပ်ပြီးတော့ zoom to နေရာလေးနှိပ်ကြည့်ပါမယ်တိတ်ကောင်းရောက်လာပါပြီဒီမှာပါဒီမှာပေါ့နော်ဒီ land တစ်လျှောက်မှာbase map ကဒါဆိုမမြင်ရဘူးဒီမှာ base map ကိုပြောင်းလိုက်မယ်ဒီမှာကျွန်တော်ပြောင်းလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဒီလမ်းတစ်လျှောက်မှာရှိတဲ့လမ်းမိတိုင်းလေးရဲ့နေရာလေးတွေပေါ့နော်အဲ့ဒါလေးတွေကိုညီမတို့ GPS နဲ့ကောက်လာတာပါဟုတ်ကဲ့ညီမနောက်တစ်မျိုးနဲ့လည်းထပ်ပြီးတော့နေရာချပြမယ်ပေါ့နော်အဲ့တော့ညီမဒီ land post ဆိုတာကိုခဏပိတ်လိုက်မယ်ပိတ်လိုက်ပြီးတော့အခုကျတော့ဒီကနေသွားပြမယ်ဒီမှာ add data မှာ add x1 point ဆိုတာရှိရဲx1 point data အဲ့ဒါလေးကိုနှိပ်လိုက်မယ်အဲ့ဒါလေးကိုနှိပ်လိုက်ရင်လည်းခုနလိုပဲ
သူက display xy နဲ့ပေါ်တယ် input table ကိုညီမတို့ကရွေးပေးရမယ် input table က lamp csv ပေါ့နော် csv ကိုရွေးလိုက်မယ်ဒီမှာ output ပေါ့ output ကိုလည်းအဲ့လိုပဲသူ့ကိုထားမယ့်နေရာလေးကိုညီမတို့ရွေးပေးရမယ်ပေါ့နော်ဒီမှာ xy နဲ့မှာ lamp post ခုနကတော့ရှိရဆိုတော့ညီမဒီတစ်ခါ lamp post 1လို့ပေးလိုက်မယ် lamp post 1ပေါ့နော် save လိုက်မယ်ပြီးလို့ရှိရင်ဒီမှာ xv က longitude yv က latitude မှန်သွားပြီ TCS WGS 9084မှန်ပြီတော့ညီမ run လိုက်ပါမယ်ဟုတ်ဒီမှာနေရာပြန်ကြပါတယ်တူပါပဲเนาะဒီနှစ်ခုစလုံးသုံးလို့ရပါတယ်ဒါကတော့ GPS နဲ့ကောက်လာတဲ့ coordinate point တွေကိုဘယ်လိုနေရာချမလဲဆိုတော့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီနေ့မပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်ဟုတ်ကဲ့ပါဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ညီမငွေခံစရာလေးတစ်ခုရှိပါတယ်ဒီဗီဒီယိုကိုညီမစပြီးတော့ demonstration လုပ်တော့မယ်ဆိုတော့ကြတော့ညီမမှာရှိနေတဲ့ GPS point တွေက xy feed နဲ့ပေါ့နော် feed နဲ့တိုင်းထားတဲ့ xy တန်းမှုတွေဖြစ်နေပါတယ်အဲ့တော့ကြတော့ညီမက ArcGIS Pro မှာနေရာသွားချကြည့်တယ်နေရာသွားချကြည့်တော့じゃဘလို့မှမကြောက်ဘူးအဲ့ဒါနဲ့ညီမလိုလုပ်လိုက်ရလဲဆိုတော့ညီမ map ထဲမှာသွားချတယ် map ထဲမှာကြတော့နေရာတခြားသွားကြတယ်ပေါ့နော်ချတော့ကြတော့ညီမကအဲ့ map ထဲမှာချလို့ရတဲ့ point တွေကိုညီမ projection ပြောင်းပြီးတော့မှညီမလက်လောက်တမှုတွေကိုပြန်တွတ်ထုတ်ပြီးကမှညီမ ArcGIS Pro မှာ demonstration လုပ်ပြတာဖြစ်ပါတယ်ဟုတ်ကဲ့ညီမတို့ကြည့်နေတဲ့ mixer တွေထဲမှာညီမလိုပဲ ArcGIS Pro ကိုလေ့လာပြီးတော့အသုံးပြုနေတဲ့သူတွေလည်းရှိမယ်လို့ညီမယုံကြည်ပါတယ်အဲ့တော့ကြတော့ညီမထက်တော်တဲ့သူတွေပေါ့နော်လူတွေလည်းရှိမယ်လို့ညီမယုံကြည်ပါတယ်အဲ့ဒါကြောင့်မို့လို့ဒီခက်ခဲလေးကိုရိုးရိုးသားသားလေးပြောပြရင်းနဲ့ညီလန်ကောင်းလေးများရှိမယ်ဆိုလို့ရှိရင်လည်းညီမကို share ပေးကြပါအောင်လို့ဒီတိုင်းရခံချင်ပါတယ်ရှင်ဟုတ်ကဲ့ပါခုထိစုံကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ပဲကြားလို့ရှိရင်လည်းတုံးတဲ့ဗီဒီယိုလေးနဲ့အတူတူကျန်လာခဲ့ပါအောင်မယ်အားလုံးလည်းကျမ်းမာပေးကြပါစေရှင်အားလုံးပါနော်